Rồi đi. Bao giờ? Quên rồi ngờ để. ไปอยู่นี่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 ไปอยู่น
都是我打扮的呀。花也抽来了。王富啊。都富啊。好好。Full over there.ဘွေးတို့ဘေးရပါပြဥမာကိုကြိတ်လက်ခံအောင်ရဘိုးကြီးနဲ့ဟိုကနေတဲလိုက်ဘိုးကြီးကိုကြိတ်လာတော့ခတ်မလေကျွန်တော်ကွေးတို့နဲ့လေဘိုးကြီးဒါလက်ပြည့်ကြီးကောင်းလိုက်ဟမ်ဆစ်ဖိုးပါဗျဘွေးတို့ဝေးဘယ်တဲဝဲရှိဟမ်ဘယ်ကွင်းလဲဆုပ်ကြီးဆုပ်ကြီးတဲဝဲတော့ဖဲရှိ哦比如我跟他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 跟ไอ้เมียมาเลยครับกูบ่ซี้อ่ะอปูยี้ผิดเนี่ยอปูยี้บ่เว้ยดูอปูยี้ผิดดูอปูยี้ผิดเนี่ยใช่ป่ะดิ तू เว้ยပြောล่ะ तू เว้ยไล่อยู่ तू ไล่อ่ะเหมียวไล่ไล่ไฟไล่ป่ะครับท้ออยู่บ่รู้ปิเซตไล่ป่ะครับเนี่ยไล่มาเนาะเนี่ยยวยๆซะไปก่อนเนี่ยนะฮะกูบ่เสียยวยๆซะไปก่อนไล่ก่อนนี่นะอ้าวขึ้นมาหมดตัวอ่ะเจ
ပြောပါဦးလေဟုတ်ပါဘူးဘယ်လိုပါဦးဟိုကဒီကတော့အချောက်တရားမင်းတို့ကဘုရားတဲ့ဘုရားအတိပွားဆိုရင်ထိုင်းတို့မလေးတို့ကသာကြည့်ရအောင်ဟုတ်ကဲ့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 ဟုတ
ဒီနေ့မျိုးအဲ့လိုပါလားအဲ့ဒါတိုက်လို့တော့တော်တယ်ညောင်းနေတာလားညောင်းနေတာလားစကားပြောလေမင်းတို့အဲ့တူတူဟုတ်တယ်တူဟုတ်တယ်တူဟုတ်တယ်သူကြည့်တော့ချင်းလို့တလုံးမှမတည်ဘူးဟာဆက်ဝမ်းပါဗျာဒီမှာစကားပြောဖို့ထည့်ထားတာတူကဟိုနှစ်ယောက်ကိုတူကလိုက်ရိုက်တယ်မညာတလုံးဆယ်ပေးဝမ်းပါဗျာရော့တယ်ဝူဝဲနဲ့ရော့တယ်ကိုပိတ်တယ်တော်တော်လတ်လတ်လိုက်ကောင်းပဲဘိုက်ကြီးတယ်ဟာဘယ်အေးဝမ်းပါဗျာအဲ့ဒီပါပဲဟာတော့တရားလဲဘိုက်ကြီးတယ်ပဲကွာချင်းောက်တယ်ဒီကတက်ချင်းရပါဟုတ်တယ်ဟဲ့ဒီရတော့ဝမ်းအိပ်ပါဗျာဟာသွားပြီလက်တော့ဘိုးပြန်လာပြီ။အေးရ။ရရဘိုးပြန်လာ။ဘိုးတော့တဲပွဲကြည့်တယ်။ဘိုးကြီးလာတာဘူးတော့တာ။အေးဝမ်းပါဗျ။ဘိုးဝမ်းမဆက်ရဘူး။သူလို့တော့။ဟေးရှိုးမယ်။ရှိုးမယ်။ဝင်းရှိုးမယ်။နိုင်ဝမ်းပါဗျ။သွားလို့တော့ကောင်းတယ်။ကိုယ်စီပါလာတယ်။အဲ့လိုမတိုက်ဘူးဘလို့တိုက်အောင်လက်ဝမ်းပါဗျာဆက်ဆုံးတစ်ချက်တော့သွားပြလိုက်ပါဆက်ဆုံးကိုဆင်းလာလုတ်ပြရအောင်ဆင်းလာပြီတစ်ချက်တော့သွားပြရအောင်တယောက်လည်းလိုက်6တော့ဆက်ပြောက်တော့ဘယ်လိုအရင်တော့လုတ်ပြကျွန်တော်ဒီမှာလာတင်သွားတယ်။ဟုတ်ပါဘူး။ကိုကျွန်တော်ကမပေါ်ဘူး။ဘာလို့လဲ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 ။အော်ဘာလဲတပတ်လိုတက်ခရင်နဲ့ပါတော့ဟုတ်တယ်ဟုတ်ပါဘူးခရင်ကလည်းပတ်တတ်တယ်ခင်ဗျာခရင်ကလည်းတော့တယ်ဟုတ်ပါဘူးဝါဆရာကြီးကအဲ့ဒါရီကဟုတ်တယ်လူဒီယာဒါလည်းဒီယာဒုက္ခ1 2ပါဗျာရှေးဘင်းကတော့ပါလေဗီဒီယိုမုန်ကြီးပါဖြစ်တယ်ရှေးဘင်းမုန်ကြီးလေးမရှိဘူးဗီဒီယိုရေလောက်အကေတော့မှာဘုန်းကြီးချက်ရောင်းရောင်းဟုတ်လား1 2ตู้อ้อบ่ครับก้องนี่ไล่พี่ว่าตาบ่แม่นอ๋อตูเท่ตูติเมเด้อว่ะโอเคโอเคเชื่อได้ตูมาลงเดี๋ยวตูอ้อเอาเลยกูคะเล่นตู้อ้อครับไม่เอาดิไม่เอาดิกูอ่ะผ่านแล้วไม่ได้ไงอ่ะဟာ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 နော်ကောင်းကောင်းမေအောင်မေနူးနေတယ်ဟာဟာဟာတူးအော်ပါဗျအစောရောက်မယ်မတူးတူးအော်ပါဗျရပါပြည်သားဟော
ตู้อ้อบาละนี่ดิราเอาสิแกเอาดิโดนดิโดนครับนี่ดิไปแตกละนี่มูมีแกเนี่ยเอาดูบาเปียอะแต่ก็รอดิ3ตัวกูยูโทกองตัดบาเปียพอยต์2บาเปียดูป่วยมาเปียเนเน่เราคันซาเนาะเนเน่เราคันซาดูดูดีดีเลยดูเลยบ้าหรือเปล่าเตยเลยอ่ะมาป่าเราต้องติดอยู่อ่ะเอาป่วยมาเปียอุ๊ดเราดีอ่ะดีก่อนไปๆตัวใหญ่จ้ะตัวใหญ่ตัวใหญ่เฮ้ยดีเฮ้ยนี่แหละตาลิเว้ยเฮ้ยอ่ะโดดซะนี่ปุ๊บดิปุ๊บดิปุ๊บดิว้าวโอ้ยน่ารักแค่เลยว้าวควายหอบป่ะเปียတော့မရောက်လေပြီးဆုံးပါဗျာအဲ့ဒါကျေးဇူးတင်ပါတယ်